This is DJ Aung Remix Productions. ဘောင်းခင်ဗျာဒီခုနားစင်နေရတဲ့ဘောင်းစကားတော့ရန်ကုန်တိုင်းဒေသကြီးအုတ်ကံမြို့နယ်ဂုံကြီးတန်းကျေးရွာကကိုကျော်စင်ထွန်းဦးစီးတီထောင်သားသောကျော်စင်ထွန်းဘောင်းဆက်ပဲဖြစ်ပါတယ်ခင်ဗျာဖြစ်ပါတယ်ခင်ဗျာနားစင်နေကြတော့မိဘပြည်သူပေါင်းကိုစိတ်နှပြချွင်လန်း This is DJ Aung Remix Productions.